ဒီကံကုလမြတ်ကြီးဒီအချိန်မောင်များစွာမာတယ်လို့မှတ်ထားရအောင်နော်သတ္တဝိကွေဘေကုဝီရိယသံဃာနာကရောအယံဟောမာကန္တသာသနီဆိုတာအချိန်မောင်များစွာသွားတယ်ဘေကွေငါရဲ့ချက်သားတွေပြန်တော့သတ္တခန္ဓာကိုယ်ဘောနဲ့တတိရှိသည်ဖြစ်သံဃာနောပညာရှင်ရင်နဲ့ဖြစ်ပေရှိသည်ဖြစ်ဝီရိယနေကြပါ ခန္ဓာကိုယ်သတိထားပြီးပညာနဲ့ကြည့်ပြီးနေကြပါတယ်သဘောကျလားခန္ဓာကိုယ်ပဲလုံးထားရမလားသတိထားပြီးပညာနဲ့ကြည့်နေပါလို့ဒကာရမတို့ဘုရားကမှားတော်မူတယ်သတိထားပြီးတော့ခန္ဓာကိုယ်မှာသတိထားပြီးပညာနဲ့ကြည့်ပြီးနေကြပါအရင်ကြီးငါပြောတဲ့သတိထားပညာနဲ့ကြည့်ဆိုတဲ့သဘောဒီ ဝတ္တမဂံသင်္ချေသားတို့ဟာမဂံငါဖျားဤအနုသာသနီကြီးစွာသောဆုံးမကြီးတွေဒီဆိုတဲ့ဥစ္စာသေးသေးချာချာဟောပါတယ်။ဒါကြောင့်ဒကာရမတွေခန္ဓာကိုယ်ပေါ်မှာတတိထားပညာနဲ့ကြည့်ပါလို့ယနေ့စလာတယ်။ခန္ဓာကိုယ်ပေါ်မှာဘယ်လိုထားရမလဲ။တတိထားပြီးပညာနဲ့ကြည့်ပါ။မိမိတို့ဤကိုယောက်ျားဖြင့်ယောက်ျားခန္ဓာကို မိမဖြစ်မိမခန္ဓာကိုတတိထားပြီးပညာနဲ့ကြည့်ပါတတိထားမယ်ဆိုတော့ဘာများဖြစ်မလို့လဲလို့တတိထားဘာများဖြစ်ပါလိမ့်မလဲဘယ်လိုများဖြစ်မှာပါလိမ့်မလဲလို့ခန္ဓာကိုတတိထားရအောင်နောက်ပညာနဲ့တတိထားရမှတန်းနဲ့ပေါ်လာလို့ရှိရင်ဖြင့်ဘုရားရည်ရည်ဒီနေရာကနာဒီစိတ်ကလေးကပေါ်ဟိုစိတ်ကလေးကပေါ်ဆိုလို့ရှိရင်အဲ့ဒါပညာနဲ့ကြည့် ဒါပြန်တတိကိုရှေ့ထားပညာနဲ့နောက်ကနေကြည့်ပါဆိုတော့ဘုရားသိပ်မာတော်မူတယ်ဆိုတာသဘောကျဘူးဓမ္မကခန္ဓာကိုယ်ပေါ်မှာဘယ်လိုလောက်ပါမှာတယ်တော့တတိထားပြီးပညာနဲ့ကြည့်ပါရှင်းကြပါတတိထားပြီးတော့အဲတတိထားပြီးတော့ပညာနဲ့ကြည့်ကြလို့ရှိရင်ဖြင့်ဘုန်းကြီးဓမ္မတွေမှာခန္ဓာကပြော ပြောပါလိမ့်မယ်ဆိုတော့ဘုန်းကြီးကတာဝန်ယူပါတယ်ခန္ဓာကဘာလို့မထင်ကြဘူးမပြောဘဲနေပါမလားမပြောဘဲဘယ်နည်းနဲ့မှမနေဘူးခန္ဓာကိုတတိသာသာပညာနဲ့သာကြည့်လို့ရှင်ပြန်ခန္ဓာကကျုပ်အိဋ္ဌဘာပဲလို့ပြောပါလိမ့်မယ်ခန္ဓာကကျုပ်အိဋ္ဌဘာပဲလို့ပြောပါလိမ့်မယ်တကယ်ဓမ္မတို့ရှင်းကြတတိသာပညာနဲ့ကြည့်ရင်ခန္ဓာကဘာပြောလိမ့်မယ်ထင်လဲ ကျုပ်ဟာအိဋ္ဌခန္ဓာကိုပါပဲလို့သူကမပြောမရှိပါဘူးပြောပါလိမ့်မယ်လို့တတိယမှတ်ပါရှင်းကြအဲ့တော့ဒီရှိကဒကာဓမ္မတွေပြလိုက်ဩဒါယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်ပါနော်ယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်လိုက်စမ်းပါအခုဒီပြထားတာဘာပါလိမ့်ခန္ဓာ၅ပါးဆိုတာအခုတရားနာနေတဲ့ခန္ဓာ၅ပါးကိုဆိုပါတယ် တခြားခန္ဓာ၅ပါးကိုဘာမှညာမရောက်ပါနဲ့ဒီခန္ဓာ၅ပါးကိုသာညာရောက်ပါဒီခန္ဓာ၅ပါးကိုဒကာဓမ္မတွေမနေ့ကပြောလိုက်ကြည့်တာအောင်လို့ဘုန်းကြီးကပြောလိုက်ဘယ်လိုပြောလိုက်တယ်ခန္ဓာ၅ပါးကိုချမ်းလိုက်ကြအောင်ဆိုဟေးဆိုတော့ယုံနဲ့နာမရှိတယ်လို့ပြောဘူးလားခန္ဓာ၅ပါးချမ်းလိုက်တော့ဘာရှိလဲယုံနဲ့နာမရှိတယ်လို့တခါပြောလိုက်ယုံနဲ့နာပြင်မဲ့လေဒကာဓမ္မတို့ ပြန်ချမ်းလိုက်ပါဦးလို့ဆိုတော့ဒကာဓမ္မတွေမနေ့ကသင်ထားတဲ့အတိုင်းအော်ရုပ်ကလည်းအိဋ္ဌနာလည်းအိဋ္ဌဆိုတော့အိဋ္ဌသာရှိတယ်ဆိုတော့ပေါ်လာတယ်အဲသတိထားပညာနဲ့ကြည့်ပြီးဆိုမှဖြင့်ခန္ဓာကဘာမှမပြောဘူးမထွန်းလိုက်အိဋ္ဌပဲပြောမယ်ဥက္ကမောင်ဘာပြောမယ်ထင်သတိထားပဲပြောခန္ဓာကအိဋ္ဌပဲပြောလို့ရှိရင်ကျွတ်တို့က ဟုတ်ပါပဲလို့ပညာနဲ့လိုက်ပေးရမယ်။တတိထားလို့ရှိရင်ခန္ဓာကတတိထားပညာနဲ့ကြည့်လို့ရှိရင်ဖြင့်အိဋ္ဌပဲလို့ခန္ဓာကပြောပါလိမ့်မယ်နော်။အဲ့ဒီခန္ဓာကပြောတာကိုခန္ဓာ၅ပါးကယုံနဲ့နာမထားပါတော့။ယုံနဲ့နာလေးကလို့ရှင်ချုံးလိုက်တဲ့အခါကျတော့ဖြစ်ပြပဲရှိတယ်နော်။ယုံမှလည်းဖြစ်ပြီးပြတ်တာပဲနာမောဒါပဲရှိတယ်ဆိုတာသဘောကျတယ်။အဲ့တော့ ဒီကနာကြီးကိုဒကာဓမ္မတွေစောင့်ပြီးကြည့်နေတဲ့အခါကျလို့ရှိရင်တတိလေးနဲ့စောင့်တာတတိလေးနဲ့စောင့်တာတဲ့အခါကျတော့ပညာနဲ့ကြည့်လိုက်တတိနဲ့စောင့်နေချိန်ကျတော့ခန္ဓာကိုယ်ကရသလိုလိုရံသလိုလိုရွှေ့ရံသလိုလို
Yang jen teru lu segera dekong bobi. Bobi tu ada hari dia lo, mian kengan tidak malah. Mian kengan masih dia lo kemang lo biasi mukawi. Biasi kau ni kaya lo, tapi dia lo bagusnya, pinjana jitu, biasi dah pinjaga tiba le. Tadi mula le bagus ma, kalau dia lo suci dua orang ma, lang suci dua orang ma, ukemang injam mati de. Eh dah kalau mari. Padahal begitu begitu wiriya, tamzana karo yang mau makanu gadnilu, fyal kenguru majiga, semua cara dua, garama itu di, di kana jigo teja saya bidikala, jiba tadi thani ba, tadi dah bidikala nirung mawe, buaya diga, yan diga na hosei debo, disei debo, pola rahudi, piafuji ma. Eri jadah lewo, kalau Maria nak kau mana cipi ba? Sebaja, mana cipi lagi dah, mana ngawan cipi lagi dah. Cipi lewo solusian, kami ada logi maya bilo awmi. Siapa mana? Cipi lewo yang mana? Logi maya bilo, sebab temari di, temar dengan apa, temar apa, temar tadi, temar temari sura, mana ngawaya? Kenapa yang ya balik melom sura? Hari, budi galai thalu. Tumare thi sura, jinyan ka le miyambare. Miyana rika na gojiya, anisa ve sura, anisa ve po, anisa shilu, anisa ve po la ra ve ukhamongi. Velo sumya cha. Anisa shilu, anisa po la ra gu, khamiyaru ka. Yaujya po la lima, mima po la lima, kalib po la lima, sura hubiya. Anisa shilu, parimya po la. Nisa isiru, nisa bolara, curuga, nisa lu betibu, yeji. Maka ngapa betul tibu yeji balik? Nisa lu betibu yeji balik, surat karmari nyanyo pula. Kamu ini tapi nisa isiru, nisa tilo isiru, siapa? Suka nisa, dibaga mega surat, sudang lu yara lah, sangci lu yara lah. Oh, mai surat bapa lem lom lom, meroma. Song naga tadi, ji naga pinya. Song naga, ji naga. Tapi song ji dia kaya jero, badu badu. Cilele di nari nakam ni itu adalah nyelung dah mesu. Cilele dah nakam itu, cipta perdu me. Nyelung mesu apa no? Nyelung mesu lo badu itu apa? Cipta perdu lo, cipta badu lo dongo bakojam. Bali lo dongga anisa, tapi kanari kemudu mountain lain lo anisa sih, anisa tiada. Anisa sih dana. Eh anisa sih lo anisa tiada, kajar aku le anisa cedok aku ti belai lo sih, anisa ga anisa, ti raga mega surat cipta. Anisa ga, ti raga, anisa ga, ti raga. Era kerana mari alam di alam alam siapa kau nukten yang golol ama nukten yang golol ama bumi ini mana ini ramah maluk siapa nisa siapa nisa madu usen pun tiada berkuasa sunungan tiada dia omilai tiada berkuasa belu semai cah kalau kau siapa kau madu benar tiada lu siapa kau siapa tapi di mata bangsa kau jam. Sungguhkan betapa masuk ini siapa punya kemarau kejadian ini resulah kau baca, bila tak kajian yang dia orang itu mungkin lagi panen, kau pun sura kau diri ciri awam iba, kau pun sura diri ciri resulah cina bila, ero punya tu kerja mari ba, nasib nak kau yang lainnya api tesis yang lupa di dia kau phone ini resulah kau ciri nana baca. ใช่ได้เพียงการมาขณะกูเรียนมาสิ่งนี้ที่แกยังลูกบาศรอบเช่นเนี่ยเสียไปมาดูบ้านอะไรสิ่งกูชูนี่กูเต็มไปบ้างเนาะชูนี่กูเต็มไปไหมสุดท้ายการมาเลยที่นี่สิ่งกูพยายามไปสิ่งใจเด็กบอกว่าสิ่งชูอะไรลูกเสียบุญยาเลยลังเข่งเงี้ยเนาะที่นี่บาบียาไม่เท่านี้สิ่งใดนึกว่าจะมาพยายามการมาเลยที่นี่บาบียาไม่เท่านั้น Sayyidhanu-bhadhanabhyam, eh? Siyabhunyya, jane gara?
เวรณานุปัตตนาปะเลยเอเวรณานุปัตตนาก็ดกาธรรมะรู้ตนาเสียไม่ได้ปกปู่เวรณาชุบเสียมะล่ะโหลจริงยอดจริงไม่ได้ปกปู่บาชุอ่ะก้องนี้จตุรอยะบุกะเยมิจิบุโกตะโกตมีเนี่ยไม่ควยอ่ะปี้ล่ะเว้ยถ้าแกดิฐิอาจิตะบะจ๋าโกโกเป็นมามาโซนี่แหละปกปู่ ปกปู่ก็กลมฤทธิ์สุมิชิบาดีเนี่ยโซ่แต่ปกปู่မျိုးကปกปู่ก็โกโกมาปกปู่တော့ပြန်ဈိမခံနိုင်မှုဆိုတော့ปกปู่ကဒကာရမတို့မှတ်တာပါကိုယ်စိတ်ကိုယ်တော်ဈိမခံနိုင်မှုဆိုတော့ကဒိဋ္ဌိများတယ်ဘောကြာဒါဖြင့်တဏှာများတဲ့ပုဂ္ဂိုလ်မှာဥက္ကမောင်ဖတ်လိုက်စမ်းဝေဒနာနုပါဒနာပေးရှင်းမလားရှင်းပါဘူးတဏှာများတဲ့ပုဂ္ဂိုလ်ဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်ကံနုပါဒနာရှိရမှာ ဒဂရမတို့ဒါလေးနှလုံးမှမှတ်ထားကြပါလောဘအမနာအာကြီးတဲ့ပုဂ္ဂိုလ်များပါရှိပါဝေဒနာနုပါဒနာရှိပါမနော်ဒိဋ္ဌိယမဒံများတဲ့ပုဂ္ဂိုလ်များစိတ်တ္တနုပါဒနာရှိပါမယ်ဆိုတော့ဒါဖြင့်ဒဂရမတို့ယနေ့စိတ်တ္တနုပါဒနာရှိဖို့နိပေးမယ်ဆိုတော့မှတ်ရတယ်နော်ကဲစိတ်တ္တနုပါဒနာရှိရတော့မယ်ဆိုလို့ချင်းဖြင့်ဒဂရမတို့လွယ်ပါတယ် ညလုံးနဲ့မြင်တဲ့အခါမြင်စိတ်ပဲ။ဘာမြင်မြင်မြင်စိတ်ပေါ်လာတာမှတ်ပြီးတော့နော်။နားနဲ့ကြားတိုင်းကြားတိုင်းပါစိတ်ပေါ်လာ။နှာခေါင်းနဲ့နားတိုင်းနားတိုင်း။လျှာနဲ့စားတိုင်းစားတိုင်း။စားစိတ်ပေါ်တယ်ဆိုတော့ဒါသူ့နေရာနဲ့သူပဲ။ဒီနေရာပေါ်ဒီနေရာချုပ်လိမ့်မယ်လို့မှတ်ထားတာပေါ့။ဒီနေရာပေါ်ဒီနေရာပြတ်လိမ့်မယ်လို့မှတ်ထားကြတယ်။ကိုယ်ပေါ်ကြတာတခါဓမ္မတွေတခါတည်းခံစ
ညာဉာဏ်ဆိုတော့ကိုယ်ပေါ်မှာဧည့်သည်စိတ်၆စိတ်လို့မှတ်လိုက်ရအောင်ကိုယ်ပေါ်မှာဧည့်သည်ဆိုတာစောစီစီမှောက်ထားပါဒကာရမတခါတလေမှပေါ်ဒီ၆ခုကဘယ်နဲ့လဲတခါတလေမှပေါ်တော့ကြောင့်သူ့ဘယ်နဲ့ဆိုမလဲဧည့်သည်စိတ်ဆိုတာသိညာကြပါလားကောင်းပြီဧည့်သည်ပဲညောက်ပါလေအဲ့ဒါပြင်ဘက်မှာပေါ်တဲ့ပြင်ဧည့်သည်၆ယောက်လို့ဒကာရမတွေမှတ်ထားကြအောင်ပြင်ဧည့်သည်ဒါလုံးပင်မီနော်ဒကာရမတွေဘာဟောနေတာပါလဲအလုံးပင်နေတာတဲ့အလုံးမပိုင်နိဗ္ဗာန်မရောက်ဘူးဆိုတော့သိနေလို့ခင်ဗျားတို့အလုံးမပါလို့ရှိရင်ခန္ဓာစဉ်ကပြတ်ပါခန္ဓာစဉ်ပြန်နိဗ္ဗာန်ရပါအဲ့ဒါကြောင့်ဒကာရမတွေဒီနေ့စိတ်တန်ဥပါဒနာစတင်တယ်ပြီးတော့မှဝတ်ချဖို့ပြောပါမယ်။ခိုင်ပြင်းရတယ်ပဲညောက်ပါလေ။မြင်စိတ်ကြားစိတ်နာစိတ်စားစိတ်ရာစိတ်ရံစိတ်ကောင်းစိတ်ဒါပြင်းရတယ်ပဲညောက်။ရှင်းပြီ။ပြင်းရတယ်ကဧည့်တယ်လို့ဆိုသဖြင့်ဘုန်းကြီးဒကာရမတွေကဩဒါဒီတစ်ခါတလေမှပေါ်တဲ့တရားတွေပါလားလို့မှတ်ပါနော်။ပြန်တယ်ချောင်းအောင်မနဟောဒီတစ်ခုပေါ်နေကျန်တဲ့၅ခုမပေါ်ပါဘူးရှင်းမလားတစ်ခုပဲရှိရမှာပဲနော်ဘုရားမောင်ဘယ်တစ်ခုရှိရအောင်ကဲဒါပြန်အတွဲတယ်လေဒကာဓမ္မတွေပြောပါဦးမအတွဲတယ်ကလောဘဒေါသမောဟဒါကအတွဲမှာပေါ်ဘူးဟောဒီအထုပေါ်မှာပေါ်သောကြောင့်အတွဲတယ်လို့ဖတ်တယ်နော်အာလောဘဆိုတာခင်ဗျားတို့ကုသိုလ်ပြုကြတယ်အာရောဂါဆိုတာမေတ္တာထားတဲ့စိတ်တွေ့ကြအဲ့တော့ဒကာရမတွေပြင်းတယ်6ယောက်အတွင်းရတယ်ကဘယ်နှစ်ယောက်ပဲအဲအတွင်းရတယ်က9ယောက်လို့မှတ်တိုင်းတော့လောဘဒေါသမောဟအလောဘအဒေါသရှင်းမလားအမောဟမထည့်ဘူးဘာဖြစ်လို့အမောဟမထည့်သူကရှိပါမယ်တရားဖြစ်နေလို့မထည့်ရှင်းမလားအမောဟမထည့်တာကရှိပါမယ်တရားဖြစ်နေလို့သူ့ကိုမထည့်သေးဘူးတဲ့ဒါဖြင့်ဒကာရမတွေပြင်းရတဲ့ကဘယ်နှယောင်းအတွင်းရတဲ့ကဂိုင်းဒါဖြင့်အာလုံးနဲ့မှတ်မိအောင်ဒိဋ္ဌာဇပါစိတ်ပါလေမြင်စိတ်အာလုံးဖြေကြပါဒါပါလေဒီဘက်ကဒီဘက်ကဒီဘက်ကစာစိတ်တွားကြလားဒါကရာစိတ်ရံစိတ်ဒါကောင်းစိတ်ဘယ်နှမျိုးရှိပါလဲအဲ့ဒီ6ခုကိုဘယ်နဲ့ခေါ်ကြမလဲပြင်းရတဲ့6ခုရှင်းကြပါလားဓမ္မတွေဒီ6ခုပါခေါ်ကြမယ်ပြည့်တယ်6ယောက်ပြင်မဲ့မှာပေါ်လို့စာနဲ့မသုံးပါနဲ့တဲ့ခင်ဗျားတို့အမြင်နဲ့သုံးပါစာကတော့ဒါအစ္ဆရိကယရဏလို့သုံးကြလိုက်မယ်နော်စာနဲ့မသုံးနဲ့
Zana malung mana kemiaru ni ne kemiaru penyane kemiaru siwa ma kemiaru penyane kemiaru siwa ma dia piyame ma pore. Daga wone hari yaku wama pore ga dia lia bawali loba dia lia bawali dia bawali dia bawali dia baga arola aloba sura kemiaru piure kudo se arola sura kemiaru ni rengo ni ne mieta dari bola le adue ebe penyau bali. အတွင်းရဲ့ငါရအောင်ဆိုတော့သိကြမလားကောင်းပြီအိမ်တယ်မရအောင်လို့မှတ်လိုက်ပါနော်အိမ်တယ်ကဘာနည်းအိမ်တယ်မရအောင်ဆိုတာကဓမ္မရှင်ပြီးပြောပါတယ်လေကိုထွန်းအောင်အထုပ်စေစိတ်ဟာအများကြီးရှိတယ်သူများမရှိရင်သူအများကြီးရလေကိုဝင်အောင်ချက်ယူတဲ့စိတ်ရအောင်အများကြီးရှိတော့ကြောင့်သူတို့နှစ်ယောက်ကအဲ့ဒါအိမ်တယ်စိတ်နှစ်ခုရှင်းမလားဒီနှစ်ခုကဘာပါလဲ ဒါပြင်ပြင်ရတယ်အတွင်းရတယ်အင်းအိမ်တယ်ဒါသေးချာမှတ်တာဒါသေးချာမှတ်တာတရားဓမ္မတွေဒီနေ့သတင်းတွေလည်းဖြစ်တယ်ခင်ဗျားတို့အဲ့ဒီတော့အခုပြထားတော့တရားဓမ္မတွေ၆ကနေပေါင်းတော့ဘယ်လောက်ပုံ၁၁ကနေ့ကပေါင်း၁၃မှာခင်ဗျားတို့ရှုပါ၁၃ကိုခေါင်းငါပြောခဲ့တယ်အမောဟဆိုတာနဲ့ခင်ဗျားတို့ကဒီကနေ့ပြီးကြလားရှုပေးရမယ် မင်းငါးပါးနဲ့ရှုပေးရမယ်။မင်းငါးပါးဆိုတော့အမောပြတ်ထမ်းတယ်နော်။သဘောပါကြ။ဒါပြင်73ကိုငားနဲ့လိုက်ရမယ်။ရှင်းမလား? 73ကို။အဲ့ဒါတရားဓမ္မတွေကအိုးများလိုက်တာဗျာ။73ပေါ်တဲ့ဥစ္စာတပည့်တွေကငားနဲ့လိုက်ရမယ်ဆိုတဲ့ဥစ္စာကတော့ငားလာလေခင်ဗျားတို့ကအားထုတ်လိုက်ရတာမဟုတ်ပါဘူးတဲ့။တရားဓမ္မတို့ဘုရားပြတ်တာ ញ៉ាំလိုက်လို့ရှင်တရားငါအလိုလိုဖြစ်နေတာလို့မှတ်ဆောင်းပါနော်ခင်ဗျားတို့ကငါးခုနဲ့လိုက်ရမယ်လို့ဆိုတဲ့ဥစ္စာသဘောကျပါလားကျပါပြီဆက်သုံးရှိတယ်တရားဓမ္မဟောဒီကတင့်နာမှာစပေါ်တယ်ဆိုသောဆိုကြပါဆိုမြင်စေကလေးစပေါ်တယ်နော်မြင်စေကလေးစပေါ်မြင်စေကလေးပါလို့ပါဘူးဖြစ်ပြရှုအာမောဟနဲ့ရှုပြီမြင်စေကလေးပါလို့ပါဖြစ်ပြရှုတော့ဘယ်မြင်စေကလေးကဖြစ်ပြရှုပြီးတကယ်လား ဖြစ်ပြမဲ့ဆိုတာတော့တချိန်ကိုက်မတော်ဘူးလားအဲ့တော့ကိုက်သွားတဲ့အခါကျလို့ရှင်နောက်ပဲစိတ်မှမပေါ်ဘူးဆိုရင်အတွင်းပြန်လှည့်ပါရှူစိတ်ရိုက်စိတ်သဘောကျဘူးသူတို့ကပြန်လှည့်ရှူတခါဒီကြားထဲမှာဖောက်ပြီးဒီကလားဒီကရမတွေကဥမာရားစိတ်ရံစိတ်ကလေးပေါ်တယ်ဆိုတော့ကိုပေါ်လှည့်ရှူလိုက်တာဒီရားနဲ့နေရာရှူလိုက်သဘောကျလားရားနဲ့နေရာမှာရားတဲ့စိတ်ကလေးကကိုယ်စိတ်ကလေးကဖြစ်ပြီးပြတ်
ကျိုးစိတ်ရှိပြန်ကောက်အဲ့တော့အားရှိတယ်ရဲ့ဒါကြောင့်ဘုန်းကြီးရဲ့စာအုပ်ထဲမှာတရားဓမ္မတွေပေါ်တယ်တဲ့ဘင်းကွယ်ကြီးရတရားဓမ္မတွေလမ်းမှာခင်ဗျားတို့လူတို့အဝိုင်းကြီးဆိုတာမသေးကြဘူးလားပြန်ကွယ်အလဲကနေမဆောင်ဘူးလားဒီမှာလည်းမက်ကအလဲကနေဆောင်ဘာတရားဥပ္ပဝါနေဆောင်တာကျိုးလုပ်တဲ့အချိန်ကိုဘင်းကွယ်မလိုက်ဘူးလားဆောင်ပါဘူးစားပြီးတော့ပြန်ထိုင် အလဲပြန်ထိုင်မထိုင်ဘူးလားဒီမှာလည်းဒုနေတူပဲတဲ့ခင်ဗျားတို့ဒါတွေပေါ်လို့ရှိရင်ပေါ်ရအောင်ဖြစ်ပြသလိုက်ရှုပြီးတော့မှဘယ်မှရှုစရာမရှိဟောဒီအလဲမှာဆိုတဲ့ဟာရရောက်စုတရားလာတဲ့ဆွတ်စိတ်ဝင်စိတ်အလဲပြန်ထိုင်ရှုသဘောပါဗလားဒါပြန်ဒီကပေါ်လို့ရှိရင်ဒီလိုက်မရှိရင်ပဲပြန်ထိုင်အလဲပြန်ထိုင်တော့ဆွတ်တဲ့စိတ်ကလေးလည်းအနေစားပဲဝင်လို့တဲ့စိတ်ကလေးကိုသွားလို့တဲ့စိတ
ဒီကဓမ္မတွေရှုကြပဲမျိုးပါလေ 73 ကိုငန်းနဲ့လိုက်ရှုပါသဘောကြပါလား
ဒီဟာတွေအဲ့တယ်ဆိုတာလည်းပြန်အဲ့တယ်ဆိုတာလည်းဒကာဓမ္မတို့တစ်ခါတလေမှပေါ်လို့အတွင်းငါးခုကိုအတွင်းအဲ့တယ်ဆိုတာကိုတစ်ခါတလေမှပေါ်လို့ဆိုတာသိကြဘူးလားအဲမဟုတ်နိုင်လို့ရှင်းမလားဒီတရားနှစ်ခုကတော့ဖြစ်သူများမရှင်းရင်သူတို့အမြဲတမ်းခန္ဓာကိုယ်ဆောင်မသိအောင်ဆောင်နေရမယ်တရားဆိုတာသဘောကျအဲ့တော့ဟိုဒကာဓမ္မတို့ဒါပေါ်ရကိုလိုက်နိုင်မယ်ဆိုလို့ရှင်းနေဒီတစ်ခုလုံ
dia bena ku bale. Eh, sedong gua boro bena ku borat. Deku gua bore sura de jawla. Eri deku zara. Eri bore, ere deku piau gua yang bele jam. Inde gula ya mai sura de jawla. Era kamiaru. Di sura nyandi. Amiera. Ani zana mega na ituen. Madue re gula. Bae bae re. Ani zana mega na ituen iro. ဒကာရမတို့သိတယ်တိုင်းနဲ့ကိလေသာရှားဖို့တည်းကိလေသာရှားမဖို့လို့ရှိရင်ပြင်းဖရာကဟောလိုက်မနဲ့အားထုတ်ညံ့နေသောတာပန်ဒီမဖေးသဘောကြမနဲ့အားထုတ်ရဲ့အဲ့တော့ဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့လို့ခင်ဗျားတို့ကလိုက်နေကြမယ်ဆိုတော့ဖြစ်ပြနဲ့မဲ့ဖဲရှိတော်တယ်ဒကာရမတို့ဒီပြင်လောကဒေါသမောဟသာယသမီးစီဝါယသောကပရိဒီဝါလာသေး အဲ့ဒီလိုမလာလို့ရှိရင်ကွာတဲ့ညနေအားထုတ်မနေ့ရပါဘူး။ဘလောက်များမှာ။ရှင်းမလား။ညနေအားထုတ်ရင်မနေ့အားထုတ်ရင်အဲ့တော့ဒီလောက်အရွယ်တဲ့ဥစ္စာကိုဘုရားသခင်ကိုရမကြီးကဘောရိယာဇကုမာရမင်းသားကိုလည်းသေးသေးချာချာဟောထားတာရှိပါတယ်။အဲ့ဒီရဲ့ရှိနေတော့ဒကာရမကြီးဘယ်နဲ့ရောက်မညံဖုန်ညာနိဗ္ဗာန်မရကြပါလိမ့်မလို့လို့မေးတဲ့အခါကျတော့အရှိနဲ့အတိကမကိုက်ဘူး။ ပေါ်ရအပြည့်နဲ့မဲ့နဲ့ကအပြည့်နဲ့မဲ့နဲ့ကမကိုက်တော့ကိုက်နီးကိုလည်းဆရာကမပေးလို့လည်းမရတဲ့အကြောင်းဒါခင်ဗျားတို့ခန္ဓာကိုယ်ထဲမှာပေါ်တဲ့ဓမ္မတွေဆိုတော့ဒါတွေကလည်းရှုလိုက်တဲ့အခါကျတော့မြင်စိတ်သာရှုရတယ်ရှုဒီကနေ့လိုက်ရှုလိုက်တဲ့အခါကျမြင်စိတ်ရှိသေးရဲ့ရှိပါဘူးဒါပြအနိစ္စတုပါအနိစ္စရှုတာက ကျားစိတ်ကလေးပေါ်လို့လိုက်ပြန်တော့လေခင်ဗျားတို့ကျားစိတ်ကလေးချုပ်သွားပြီချုပ်သွားပြီးတော့မှဒီကနေ့လိုက်တဲ့အခါကျတော့ကျားစိတ်ကိုတွေ့သလားတဲ့အနိစ္စတွေ့ရဲ့ဟုတ်တူဒီကရမကြီးရှုစိတ်တိုက်လို့တွေ့သလားအနိစ္စတွေ့သလားကျားစိတ်တိုက်ကရာအနိစ္စတွေ့သလားဒါပြန်အနိစ္စပြတ္တကအနိစ္စရှုတာကမက္ကဒီလိုဆိုတော့ဒကာရမတို့ကိလေသာလာသေးရဲ့မလာတော့ညံ့နေရတော့ရဲ့ မနာရညံ့နေရတော့ရင်မနဲ့အားထုတ်ရင်ညံ့နေရပါလေတပည့်တော်ကလည်းညံ့မရပါလိမ့်လို့အိုးဒီစားလောက်ကမလုပ်သေးလို့မရတာဥက္ကမောင်ကလည်းဆိုလောက်ကမလုပ်သေးလို့မရလောက်ကမလုပ်သေးလို့မရတော့ဘူးဘာတွေများရနေတော့မေးတဲ့ခါကျတော့မြင်တယ်လူကျင်တယ်ဆွဲလန်းတယ်အားထုတ်တယ်ပရိစ္ဆေသမုပ္ပါပဲပြန်ရကြားတယ်ခင်တယ်ဆွဲလန်းတယ်အားထုတ်တယ်ဘာပြန်ရလဲ ပရိသတ်ဘုရားပြန်ရနေတာသံဃာချဲ့မဲ့တရားကြီးပြန်ရ။ဘောကြလား။ဒီပွေးတယ်၊မွေးတဲ့စိတ်ကလေးပေါ်လာတာ၊မွေးတာလေးကိုကြိုက်တယ်၊ဆွဲလန်းတယ်၊အာထုတ်ကြီးယူမယ်ဆိုတာရော။ဘုရားကမြတ်ကမက်ကိုလိုက်ကြလား။ပရိသတ်ဘုရားလိုက်နေတော့အာထုတ်တယ်ဆိုတော့ကာမဘောကာမဘောဖြစ်ရှာ။ဒါဖြင့်ခင်ဗျားတို့မှာဒုက္ခလာလဲလိုက်နေတာပဲ။ရှင်းကြပါလား။မက်ကလိုက်ပါရဲ့လား။ ဥက္ကမံဘာသစ္စာတွေသာနောက်လာနေတော့ဒုက္ခသစ္စာလာကြောင်းတာခင်ဗျားတို့ကြိုးစေနေတယ်မက္ကသစ္စာလာကြောင်းကြိုးစားရလားကြိုးစားပါဘူးဩပါရမီမရှိလို့လားတို့ကိုကနီးမရလို့မလုပ်ဖြစ်လို့လားဆိုတာယနေ့အကဲခတ်ကြည့်ပါပါရမီမရှိလို့လားမလုပ်လို့လားမလုပ်လို့ပါဆိုတာမသိကြသေးဘူးလားဒီနေ့ကစပြီးကိုယ်ကိုယ်တနာရင်လုပ်ပါဘယ်လိုမှာပါလဲ